နိုင်ငံတော်တိုင်ပင်ခဟာဒေါ်စန်းစုကြည်ပေါ်စိုးစားထားတဲ့အဂိလက်ဆာမှုနဲ့ပတ်သက်ပြီးတော့အင်္ဂလိပ်မြန်မာနဲ့အဂိလူပေါ်ဟိုအဂိလူပထမစတဲ့ရောဟုတ်လားနိုင်ငံတော်တိုင်ပင်ခဟောင်းကြီးကိုအဂိလူနဲ့ဆွဲတယ်ဆွဲတာရောက်တဲ့ဝင်ကျော်ကုကျော်မင်းသိန်းပေါ့ကုကျော်မင်းသိန်းကတက်တည်ပြပြီးတော့ဟုတ်လားအင်္ဂလိပ်တော့ဆိုရင်ဒေါ်လာ6သိန်းနဲ့ရွှေသိန်း9ပိတ်တာဟုတ်ပြီအဲ့ရထားတော့ကဲဘလိုမြင်ပါလဲဆိုတော့အခုကြတော့အာဘုံပေါ်လေးတချို့ကလည်းဘုံသားစုကြီးပဲဒါပဲမယူပါဘူးဘာညာပေါ်ပြောကြတယ်ကဲအငယ်ဘလိုမြင်လဲဆိုတော့အငယ်ကအခုကြတော့ဟုတ်လားဒီနေရှားရှားပေါ့ဘုံမတည့်ရဘူးဟိုပေးရလို့ပြောပြီးတော့ဖြစ်ချက်ပြောတယ်အငယ်ကစရရရင့်မိပြီလားအနေထားတွေလူဖြစ်ရတဲ့အနေအထားတွေကအကြီးရင်းမိရင်းမိတယ်လို့ပြောချင်တာ။ဘာလို့လဲဆိုတော့အဲဒီဆိုရတဲ့မှာရောင်တန်းဆိုးရနေတယ်။နောက်ဆုံးပြီးတက်တန်းပုံကန်ဒီမှာလွတ်တော်ကလည်းချိုးရတယ်။ရောင်တန်းဝင်ကျိုးပေါ်ဆွဆွပစ်နေတာ။ဘာလို့ဆွဆွပစ်နေတယ်အကြီးကြီးများနေလို့ပေါ့။အကြီးကြီးများနေကြောင်းတန်တရားဝင်လို့ဆွဆွပစ်နေတယ်တို့တော့လည်းအဆိုပါဆူဆွဲပြစ်တင်မှုအလုပ်ပြီးပါတယ်။မောင်မြင်မှုပေါ့။မောင်မြင်မှုဆိုတာလည်းတို့တော်တွေမှာလက်ဒီကိုယ်စရိယများနေတာပေါ့။အဲ့ဒါပဲ။ဒီနေ့အဲ့ဒီရတဲ့အငယ်တို့ကဒါအောင်ဘာဖြစ်လို့ဟုတ်လားအဲ့ဒီဆူရတဲ့ကမှာဘယ်လိုလဲမရှိဘူးလား။ကင်တိုင်တိုင်းဝင်ကျုံနဲ့ခရီးဝင်ကျုံတော့အေးခံရရတာပေါ့။ဟုတ်ပြီ။ရောက်တဲ့ဝင်ကျုံအပြုံးမင်းသိသူတို့ပြည်တယ်ခါဘာမှဖြစ်ဘူးသူလို့ချင်တာလုပ်နေတယ်အများကြီးပဲသူ့ရဲ့ဝင်ရုပ်ကလာမှာဘာမှဖြစ်ဘူးနောက်ဆုံးပြီးကြတော့နောက်ဆုံးပြီးကြတော့ရုပ်ကွယ်2020ရုပ်ကွယ်မှာ तू မပါတော့ तू မပါတဲ့အပြင်အငယ်တို့တတိထားမိတာကနေပြီးတော့မှအောင်လိုင်းရေးရုပ်ခွင့်တဲ့ခါမှာလုံးမှုဆိုဘိုးလုံးမှုဆိုဝင်ရုပ်ကြီးဖိတ်တယ်ကေဝင်းကြီးချုပ်တို့ဘကိုးဝင်းကြီးချုပ်တို့မန္တလေးဝင်းကြီးချုပ်တို့ဘွားကြရရခိုင်ဝင်းကြီးချုပ်တို့ပါတယ်တပ်ပေါ်ပြန်ကြည့်ဦးကျော်မင်းသိမပါဘူးဘာလို့မပါတော့ဦးကျော်မင်းသိကသွားကျင်တယ်အငယ်တိတယ်အင်းတော့တယ်မင်းကြီးကမခေါ်တော့ဘူးအဲ့မှာဒီနောအချစ်ခဲ့တဲ့ချစ်ခဲ့တဲ့ပူဇော်ပေးခဲ့တဲ့အမေသာကွီးဖြိုးဘာလို့ပြောမှာမဟုတ်နော်ဆက်မကြည့်ရင်တော့ဟုတ်ပြီအဲ့ဒီအငယ်ရေးပြီလေလို့ပြောချင်တာအခုကြတော့ဦးမြင့်မသေးကဒီလိုပေးတဲ့ဗာညာလေးတွေဖွင့်ချက်ပေးတယ်ဆိုတော့မဆန်းတော့မဆန်းတော့အငယ်တို့ကတိနေပြီဒီအဂရီကိုဖုံးကွယ်ဖို့လေလုပ်ခဲ့တယ်ဟာလေဒါတွေကြတော့အငယ်လေးတစ်ခါကြတော့အငယ်တို့ကိုလူမျိုးရဲ့ဇယိုက်ကိုလူမျိုးရဲ့ဇယိုက်တိပြီးတော့အငယ်အဲ့ဒါပြောချင်တယ်အဲ့ဒီရနေနဲ့ထည့်ပြောခွင့်ပြုမြန်မာလူမျိုးတွေရဲ့ဇယိုက်မြန်မာလူမျိုးတွေကာရဝသတင်းကျိုလေကာရဝပြုတ်လိုက်ရင်တော့သတင်းကျိုကတော့ကာရဝပြုတ်လေပေါ်ထားပါတော့သတင်းကျိုကတော့ကိုယ့်ရဲ့တကြီးရဲ့လူကြီးကာရဝပြုတ်လေအငယ်ုံလဲဝဏ္ဏဘွားတော့ကိုယ့်ရဲ့ယာလူကြီးရဲ့လူကြီးကာရမကာရဝပြုတ်တာပဲဒီနေ့နောက်ဆုံးအချိန်ကြီးကျတော့ဘယ်လိုဖြစ်နေလဲဆိုတော့မြမဒလေးအရာသတင်းကျိုလဲပြုတ်လေနှစ်စားပြည့်ရဲ့လဲပြုတ်လေ Happy New Year ကိုယ့်ရဲ့နှစ်ဖို့ဘူးဟုတ်လား Happy New Year နှစ်လဲပြုတ်တယ်။ဒကြံ20တည်းနေလည်းပြုတ်တယ်။နောက်ဆုံးပြီးအကြီးကြီးရဲ့ happy birthday မွေးနေ့လည်းပြုတ်တယ်။အားလည်းရှုပ်နေတာပဲ။ဘာတော်ကဘာတော်ကလဲ။အမှန်တော့တကယ်တမ်းကျတော့အချိန်ပါလေအဲ့တော့ကတော့လက်လို့ဘူးပေါ့လေ။ဥပယမသိပေးတဲ့ကာလကိုပြန်ကြည့်လိုက်ပါ။ဘာတော်ကကာလဖြစ်နေတယ်။ဘာကာတော်ကလည်းတော့မသိဘူး။ဒါလေးကြီးကဘာတော်ကပြုလို့ရှိရင် celebrity party ကတော့ငွေကြေးသတ်မှတ်တာ3000လောက်မသိဘူး။အဲလိမ့်မတ်မှတ်တာသို့တော်လည်းအခုဟာကြတော့ရွှေစင်ကိုပိတ်တာလိုက်ဖြစ်တယ်ဆိုတော့အငယ်ဘယ်လိုမြင်လဲဆိုတော့ဒါအကျိုးနဲ့အကြောင်းနဲ့ဆက်ဆက်ပြီးတော့တွေးကြည့်ရင်ဖြစ်နိုင်တဲ့အလားလားညာတယ်တေချာပေါ့ဖြစ်နိုင်တယ်လို့ပဲအငယ်ပုံဝင်လေးကြီးကြီးကြကြဖြစ်ခြင်းပါတယ်တော့